format အခန်းလေးဆက်အောင်နော်ဟုတ်ပြီကျွန်တော် value တစ်ခုပေးလိုက်မယ်ဒီမှာဒီခါကျရင် a ဆိုပြီးတော့ 1.2 3 4 5ဟုတ်ပြီနော်ပြီးတော့ကျွန်တော်စာသားကျွန်တော် print ထုတ်မယ်the value of a is ဆိုပြီးတော့ %.3f နော်ပြီးရင်ကျွန်တော်တို့ဒါ output ထွက်မှဟိုဟာနားလည်လိုက်မယ်နော်စာကြည့်ပြီးတော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီအကောင်ကိုအရင် run ကြည့်လိုက်မယ်နော် run လိုက်မယ်အဲ့တော့ the value a is 1.234 ဆိုပြီးထွက်လာဘာသဘောလဲဆိုရင်ဒီမှာဒါလေးရှင်းပြမယ် percent a ဆိုတာတော့ဒီ a value ကိုဒီမှာထည့်ပြီးတော့ format ရိုက်လိုက်တဲ့သဘောလေးဒီမှာဒါ format key လေးเนาะ percent 3f ကဘာကိုရည်ညွှန်းလဲဆိုရင်ကျွန်တော်တို့ဒီမှာ output 3 digit from ဒီမှာကျွန်တော်ပြောပြမယ်ဒီမှာ percent 3f ဆိုတာဒီမှာအနောက်ဒသမနေရာ3နေရာကိုကြည့်မယ်ဆိုရင်ဟုတ်ပြီကျွန်တော်ဒီမှာနှစ်လို့ရိုက်လိုက်မယ်နှစ်ဆိုရင်အနောက်ဒသမ2နေရာပဲကြည့်မယ်ဟုတ်ပြီเนาะဒီမှာသူ့မှာရှိတာ၄လုံးကျွန်တော်ကနှလုံးပဲကြည့်မယ်ဆိုရင်နှစ်ဆိုရဲ keyword လေးရိုက်ပေးလိုက်အောင်မယ်ဟုတ်ပြီတစ်လုံးပဲကြည့်မယ်ဆိုရင်နှစ်ပေါ့โอเค3ညဆိုရင်တစ်ပဲထွက်လာပါပေါ့ဟုတ်ပြီเนาะဒီ format ခံတော့လွယ်ပါပဲဒီ percent dot ဒီ integer တပုတ်နဲ့ f ဆိုတာလေးကိုမှတ်ထားလိုက်ရင်အဆင်ပြေပါပြီ okay